အော်အဓိကတော့ဟောပေါ့သူစင်ကာပူမသွားခင်မှာကျွန်တော်နဲ့ထမင်းစားကမ်းမှာပဲစကားပြောဖြစ်တယ်ပေါ့နော်ထမင်းစားကမ်းနဲ့မှာစကားပြောပြီးကျွန်တော်နဲ့သူနဲ့စုံရင်အများနဲ့ထမင်းစားကမ်းမှာပဲစုံတယ် breakfast စားရင်နဲ့စုံတယ်အဲတခါကြညနေစားရင်ပါစားရင်အဲတခါကြစုံတယ်ပေါ့နော်ဟိုကြံတဲ့အချိန်မှာတိတ်ပြီးတော့ဟိုစုံနေစုံတာတိတ်မရှိဘူးဟိုဟာကျွန်တော်တို့ကဒီအနုပညာလောက်လောက်တဲ့ခါကျတော့ကျွန်တော်တို့ကရှူတင်သွားတဲ့အချိန်တွေကအတူတူဖြစ်နေတာပေါ့နော်ရှူရင်စားတဲ့အတူတူဖြစ်နေတဲ့ခါကျတော့ breakfast စားရင်လည်းအတူတူဖြစ်တာများတယ်ဟိုဖျားကန်းတက်ရင်လည်းအတူတူဖြစ်တာများတယ်ဆိုတော့အဲ့အချိန်နှစ်ချိန်ပဲရှိတယ်ပေါ့ဆိုတော့ပုံမှန်နေကင်းနေအိမ်မှာကျွန်တော်ကနေဖြစ်တာမရှိဘူးကျွန်တော်အပြင်ထွက်ပြီးတော့ပဲကျွန်တော်အလုပ်လုပ်ရတာဆိုတော့နေကင်းနေပါတွေကမတွေ့ဖြစ်ဘူးပေါ့နော်ဆိုတော့အထမင်းစားကန်းနေမှာစုံနေသူဟိုစင်ကာပူသွားပြီးတော့ဒီ PC တွေဝယ်ဖို့အတွက်ပေါ့နော် PC တွေစတူဒီယိုအတွက် PC တွေဝယ်ဖို့အတွက်ကို Audio PC တွေဝယ်ဖို့အတွက်ကိုအဲသူနဲ့တိုင်ပင်ဆွေးနွေးဖြစ်တယ်ပေါ့တိုင်ပင်ဆွေးနွေးဖြစ်ပြီးတော့သူအဓိကတော့ဟိုပါပေါ့ဒီလိုအပ်တဲ့ budget ပေါ့နော်လိုအပ်တဲ့ budget နဲ့ညှိနှိုင်းဖြစ်တယ်ပေါ့ဆိုတော့အဲ့ဒီမှာခမင်းစားကန်းထဲမှာနောက်ဆုံးအနေနဲ့သူနဲ့ဆုံတွေ့ခဲ့ရတာပေါ့နော်အဲနောက်ပြီးတော့သူကစင်ကာပူရောက်တဲ့အချိန်မှာကတော့ကျွန်တော်စီကိုဟိုfiber ကနေပြီးတော့သူကဟို voice message လေးပေးတယ်ပေါ့သူပါတယ်ပါတယ်တော့သူဝင်လာပြီးပါအဲ့လောက်လောက်ပဲအဲကျွန်တော်ပြန်ပို့တဲ့ဟာလေသူမကြည့်ဟိုပြန်ဟိုသူမကြည့်ထားဘူးပေါ့နော်အဲ့လိုမျိုးဆိုတော့ဟိုနောက်ဆုံးအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော် voice message တစ်ခုပဲပေးသွားတာပဲတခြားဟာကတော့ဟိုလူချင်းတွေ့တာကတော့ခမင်းစားကနေမှနောက်ဆုံးကျွန်တော်တွေ့ခဲ့တာအဲ့လိုမျိုးတော့မရှိဘူးဗျမရှိဘူးဆိုတာ तू ကဟိုပေါ့ဝယ်ခြင်းတဲ့ဟာတွေကများတယ်အဲဟိုအများနဲ့အမေအတွက်ညီမလေးတွေအတွက်ပဲဝယ်တယ်အဲကျွန်တော်အတွက်ကတော့ထွေထူးထူးတူမှားမှပဲဝယ်တာပေါ့နော်ဒါပေမဲ့ဟိုအဓိကတော့ तू တယောက်ကိုတယောက်ကတော့အဲ့လိုမျိုးဟိုစိတ်ထဲမှာတော့ဟိုပုံမှန်အဲဒီအလုံးနဲ့ပတ်သက်ပြီးတော့ပဲ तू ဟိုဟာ show လောက်တာပုံများတယ်အဲအဲ့လိုမျိုးဟိုမွေးနေ့တွေပါလေဆိုလို့ရှိရင်လည်းအဲ့လိုမျိုးသူကငယ်ညီငယ်ဆိုတော့လေဟိုကျွန်တော်ကပေးဖြစ်တာတော့မလားပုံများတာပေါ့နော်အာဆိုတော့သူ့အနေနဲ့ကတော့ကျွန်တော်အလုံးနဲ့ပတ်သက်ပြီးတော့ကူလုတ်ပေးတာတွေကပုံများပါတယ်အဓိကတော့စတူဒီယိုကိစ္စတွေလည်းသူအများကြီးကူခဲ့တယ်ပေါ့နော်ကူပြီးတော့သူအမှန်တမ်းပြောရရင်တော့ဒီကျွန်တော်တို့ story book movie studio မှာ audio နဲ့ပတ်သက်ပြီးတော့အာ audio studio ကိုသူပစ္စည်းတွေအစဝယ်တာအစပေါ့နော်သူ live အကုန်လုံး live လုပ်ပေးရပေါ့ဆိုတော့အဲ့ဒီအတွက်ကိုပဲရှိပါတယ်တခြားကတော့အမတ်တရားအနေနဲ့တခြားကတော့မရှိဘူးသူလိုချင်တဲ့ဟာတွေအပြင်လိုအပ်တဲ့ဟာတွေကိုပဲအဓိကမမာပဲနဲ့ဝယ်လာတာမျိုးလိုရှိပါတယ်ဟာပုံမှန်ကျွန်တော်တို့ကဒီဇက်ကားကအဓိကတော့လေအနုပညာရှင်တော်တော်များများကပေါ့နော်စိတ်ခံစားမှုကိုအရင်ကြီးဟိုဦးစားပေးလို့မရဘူးဆိုတော့အတွေးနဲ့ကျွန်တော်တို့ကဟိုအလေးအချင်းတစ်ခုလို့ဖြစ်နေရပေါ့အလေးအချင်းတစ်ခုလို့ဖြစ်နေဆိုတော့ဘယ်လိုပြောရမလဲပေါ့ပုံမှန်ကျွန်တော်တို့အလုံးလုံးတဲ့အချိန်မျိုးတွေမှာကျွန်တော်ဟာသကားရလည်းရရတယ်ဒရမာကားရလည်းရရတယ်ဆိုတော့လူတစ်ယောက်ကဟိုအနုပညာရှင်တစ်ယောက်ကဟိုတကယ် professional ဆိုင်ရမယ်ဆိုတော့စိတ်ကအများနဲ့ရှိနေတော့ဒီလိုဇက်ကားတွေကိုကျွန်တော်တို့ယုံတဲ့မှာကြည့်တဲ့အချိန်ဆိုရင်တော့လေကျွန်တော်ခံစားမှုတစ်ခုဖက်ဖြစ်ဖြစ်မိမှာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကကိုယ်တိုင်ဒီဟာကိုရိုက်ပြီးတော့ဖြတ်သန်းခဲ့တဲ့အတွက်တော့ဟိုစိတ်ထဲမှာတော့စိတ်မကောင်းဘူးအမှတ်တရအနေနဲ့ဟိုရင်ထဲမှာတော့တကယ်ကိုပေါ့နော်ဒီ subject ကြီးဒီ plot ကြီးတစ်ခုကတော့ရင်ထဲမှာတော့လာဆောင်နေပေါ့ဒါပေမဲ့ဟိုမျက်ရည်တွေကျနေတဲ့ခံစားမှုမျိုးလောက်ထိတော့မဖြစ်ဘူးပေါ့အမေဒီကားဒီသူတကယ်လည်းမကြည့်သွားခဲ့ရဘူးเนาะသူရိုက်တယ်ရိုက်ပြီးတော့ဒီမုံဆွဲရဲ့ဟိုကားကိုစားရိုက်ကလေးကကျွန်တော်ကသူမေးတာလည်းရှိတယ်မေးတာဆိုတာဟိုဒီဇက်ကားပေါ့เนาะဒီဇက်ကားဟိုအရန်ဘယ်လိုပြောမလဲလုတ်ပိုင်ခွင့်အရန်များတဲ့ဇက်ကားပေါ့เนาะအဲ့တော့ဟိုနှစ်ယောက်ရှင်ပြီးလောရမယ့်အချိန်မျိုးတွေမှာသူစိုးရင်ခဲ့တဲ့ဟာမျိုးတွေရှိတယ်ရှိတော့အဲ့ဒီဟာကိုကျွန်တော်ကသူအဲ့စိတ်လေးတွေကိုပေါ့เนาะဟိုကျွန်တော်တို့ကညီကိုဆိုပေမဲ့ဟိုတယောက်ပုံမှာတယောက်အရန်ဟို respect အရန်ထားတယ်ဟိုဟိုလိုမျိုးတချို့ညီကိုတွေကြတော့တငယ်ချင်းလိုမျိုးပြောမနာဆိုမှပေါင်းတာရှိတယ်အဲ့လိုမဟုတ်ဘူး तू ကတကယ်ကိုဟိုအခုတယောက်ကိုအလေးစားတဲ့ပုံစံမျိုးနဲ့သူဆက်ဆံတယ်ပေါ့နော်ဆိုတော့ညီကိုဆိုပေမဲ့အရန် close ဖြစ်ပြီးတော့နှစ်ယောက်အရန်ကြီးတွေတပူပူတွေတွေလုံနေတဲ့ညီကိုမျိုးမဟုတ်ဘူးဆိုတော့ဘယ်လိုဖြစ်ဖြစ်သူ့ဆရာလိုမျိုးလည်းဖြစ်တဲ့အခါကျတော့
ကျွန်တော်သူ့ကိုလိုအပ်တာလေးတွေတော့ဒါတွေတော့ပြင်ဆင်သင့်တယ်ပေါ့နော်စိတ်ခံစားမှုအရာဘယ်လိုမျိုးတွေပြင်ဆင်သင့်တယ်ဒီကာရက်တာတစ်ခုကိုဝင်စားဖို့အတွက်ပေါ့နော်သူ့အမြင်နဲ့ကျွန်တော်ပြောဖြစ်ပါတယ်တားရိုက်နေတဲ့အချိန်မှာလို့ဟုတ်အာဟိုကဒင်းနေပါတော့မရှိတော့ဘူးပေါ့နော်ကဒင်းနေပါတော့မရှိတော့ဘူးဒါပေမဲ့သူ့အခန်းလေးကတော့ဒီကြိမ်လေးပဲသူ့ရဲ့အမှတ်တရပစ္စည်းတွေနဲ့ပဲထားတယ်ခင်ဗျာအာကျွန်တော်တို့စုစုပေါင်းကျွန်တော်တို့ဟိုဟာပေါ့ DVD kit တွေတို့ video kit အကုန်လုံးစုစုပေါင်းတော့ကျွန်တော်6ကားစုံပူပါတယ်ခင်ဗျ6ကားထဲမှာမှဒီမုံဆွဲဟိုဟာပေါ့ dub cinema နောက်ဆုံးပေါ့နော်အာနောက်ဆုံးရိုက်သွားတာပေါ့နော် dub cinema အဲမုံဆွဲရှိပြီနောက်တခြားအရှိမှာကျွန်တော်တို့ရိုက်ထားတဲ့ video တွေလည်းရှိပါသေးတယ် DVD ကားတွေလည်းရှိပါသေးတယ်ဟုတ်ချက်ချင်းအမှတ်ရမိလိုက်တဲ့ဟိုဟာပေါ့အမှတ်တရတွေကသူနဲ့ပတ်သက်ပြီးအမှတ်တရတွေကဟိုပိုအရှင်းဆုံးပြောရမယ်ဆိုလို့ရှိရင်ငယ်ဘဝဆိုတာထက်ကိုပေါ့နော်ဒီအလုတ်စားလုတ်တဲ့အချိန်ပေါ့ငယ်တုန်းကတော့ရခိုင်မှာနေတဲ့အချိန်တုန်းကတော့ဟိုတယောက်နဲ့တယောက်အမှတ်တရတွေတော့အများကြီးရှိတာပေါ့နော်ဒါပေမဲ့လည်းလောလောလတ်လတ်သူဟိုဖြစ်တဲ့အချိန်မှာကျွန်တော်အမှတ်ရမိလိုက်တာပါလဲဆိုတော့သူ့ရဲ့အလုတ်သူဖြစ်စေခြင်းနဲ့သူအလုပ်တွေပေါ့နော်အဓိကမပြီးပြတ်သွားဘူးပေါ့နော်မပြီးပြတ်သွားတဲ့အတွက်ကြောင့်မလို့ကျွန်တော်သူ့အပေါ်မှာဒီအပေါ်မှာအရန်ဆွဲလမ်းပြီးတော့အဲ့လိုမျိုးဖြစ်မှာအရန်ဆိုးရင်ခဲ့တယ်ပေါ့အာကြောင့်အမှတ်ရတယ်ဆိုတဲ့ဟာထက်စားလို့ရှိရင်တော့သူဘဝတစ်ခုမှာဒီလိုမျိုးအဆွဲလမ်းတစ်ခုကြောင့်ပေါ့နော်အာသူတစ်ခုခုမှာတွေ့ညိနေမှာမျိုးကိုကျွန်တော်အရန်ဆိုးရင်ခဲ့တယ်ပေါ့နော်အဲအကြောင်းမလို့လဲအဲသူနဲ့ပတ်သက်ပြီးတော်များများပေါ့နော်အဲဒီဘာသာရေးရှုထောင့်အရာရောနောက်ပြီးတော့တကယ်ကိုဟိုဒီအဲတေသူအတွက်ကိုလိုအပ်တဲ့အဲအဒီကတော့အမြင့်မြတ်ဆုံးကုသိုလ်ပေးနိုင်တဲ့ယဟန်အဖြစ်ကိုပေါ့နော်ကျွန်တော်တို့ကအာယဟန်အဖြစ်ကိုရယူပြီးတော့မှအဲကုသိုလ်ကောင်းမှုတွေပြုလုပ်တာတော့ပါတော့ဆိုတာဒါတော်တော်လေးလဲဟိုတိတိယောက်ယောက်ဖြစ်စေတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးအစွန်းစွန်ထိပေါ့ကျွန်တော်တို့အများကြီးစူးစမ်းပြီးတော့သူ့ကိုလုပ်ပေးခဲ့ပါတယ်ကောင်းဖြစ်တာကတော့အကုန်လုံးကစိတ်မကောင်းဖြစ်တယ်ဒီလိုမျိုးဘဝတစ်ခုကိုအာဒီလိုမျိုးအချိန်စောစောစီစီကျွေးလင်းသွားခဲ့ရတဲ့အတွက်လည်းဟိုပြိသက်တွေကျွန်တော်တို့နဲ့ထပ်တူခံစားရမယ်ဆိုတာလည်းသိတယ်ပေါ့နော်ဆိုတော့အဓိကတော့သူ့ကိုဟိုသူ့ရဲ့အမှုပညာစူးစမ်းအထောက်မှုကိုဟိုဒါအားပေးတယ်အဲအားပေးမယ်ဆိုလို့ရှိရင်တော့သူ့ရဲ့ဆန္ဒလေးတွေပေါ့နော်ကျွန်တော်တို့ကဟိုပြေဝသွားမယ်လို့ကျွန်တော်မြင်တယ်နောက်တစ်ခုကကြတော့အာမင်းသွေးနဲ့ပတ်သက်ပြီးတော့ဟိုသူကိုယ်တိုင်ပေါ့နော်ကျွန်တော် production လုပ်ထားတဲ့ဇာကားတွေလည်းရှိပါတယ်ဆိုတော့အဲ့လိုဇာကားတွေယုံတင်တဲ့အချိန်မှာလည်းမင်းသွေးအတွက်ကိုပဲကျွန်တော်တို့ကအကျိုးအမြတ်တွေအကုန်လုံးကုသကောင်းမှုတွေလှုပ်သွားဖို့အတွက်လည်းရည်ရွယ်ထားတယ်ဆိုတော့ဟိုအမှုပညာဖန်တီးမှုတွေအဲဟိုပြည်သက်တွေအဲလာရောက်အပ်ပြီးတော့အဲ့လိုမျိုးမင်းသွေးအတွက်ပေါ့နော်အာကုသအနေနဲ့လည်းပါဝင်နိုင်ရပါစေလို့လည်းကျွန်တော်ဟိုဆန္ဒပြုပါတယ်ဟုတ်